အားလုံးပဲမင်္ဂလာပါကျွန်တော်အောင်မိုင်ချိုပါဒီနေ့ကျွန်တော်ပြပြပေးသွားမှာတော့ Stream လက် OBS နဲ့ Facebook မှာ live လို့လွှင့်လဲဆိုတဲ့အကြောင်းလေးကိုကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ကဲကြည့်လိုက်ကြရအောင်အခုကျွန်တော်တို့အောက်က description မှာတင်ထားတဲ့ download streaming software ဆိုတဲ့ဥစ္စာလေးကိုနှိပ်လိုက်ပြီးဆိုတော့ဒီ link လေးကြာလာပါပါဒီ link လေးကိုဒီ page လေးကြာလာပါပါဒီ page လေးကြာလာပြီဆိုတာနဲ့ဒီ download beta ဆိုတဲ့ဒီ download beta streamlab obs ဆိုတဲ့ဥစ္စာလေးကိုနှိပ်လိုက်ပြီးဆိုရင်ကျွန်တော်တို့ download ဆက်ဆွဲမှာဖြစ်ပါတယ် download ဆက်လိုက်ပြီးဆိုရင်ဒီ software လေးရလာမှာပါအခုကျွန်တော်တို့ဒီ software လေးကိုဖွင့်လိုက်ပါမယ်ဒီ software လေးဖွင့်လိုက်တဲ့ခါကျဘယ်လိုပေါ်လာမလဲဆိုတော့ဒီလိုဥစ္စာလေးဒီလိုဟာလေးပေါ်လာလိုက်ပါမယ်ဒီလို interface လေးအရင်ပေါ်လာပါလိမ့်မယ်ဒီ interface ကိုကျွန်တော်တို့ setting ဘယ်လိုချိန်မလဲဆိုတော့ဒီ setting ရဒီနားမှာပါဒီညာဘက်အပေါ်ထောက်မှာပါ setting မှာဟုတ်ကဲ့ပါ setting မှာချိန်ပြီး channel မှာကျွန်တော်ဘာမှမချိန်ပါဘူး stream မှာကျွန်တော်နောက်မှပြောပါမယ် output မှာကျွန်တော်တို့ simple ထားပါမယ် simple မှာပဲကျွန်တော်အရင်ချိန်ပါမယ် advance မှာကျွန်တော်နောက်မှချိန်ပါမယ်အောက်က recording မှာကျွန်တော်ဘာမှတော့မပြောင်းပါဘူးဒီအောက်ကဒီဒုတိယနေရာ stream မှာကျွန်တော်တို့ကကိုယ့်ရဲ့ internet connection ပေါ်မူတည်ပြီးတော့ video bit rate ကို2500နေပြီးတော့4000ကျားမှာထားပါမယ်အဲကိုယ့်ရဲ့ video bit rate ဟာ5 megabyte နဲ့6678ဒါမှမဟုတ်10အောက်ဝင်ကျင်လောက်မှာ10ဝင်ကျင်လောက်မှာရှိတဲ့ဒီ9နဲ့10ကြားလောက်မှာဆိုရင်2500 3000 3500ယောက်ထားဖို့အကြံပြုပါတယ်10 megabyte နဲ့အထက်ဆိုရင်3500နဲ့အထက်4000ကြားမှာထားဖို့အကြံပြုပါတယ်4000ကျော်လို့မရပါဘူး2500အောက်ရောက်လို့မရပါဘူးဒီ video bitrate ကတော့ဟုတ်ဒီ video ဒီကိုယ့်ရဲ့ internet speed ကဘယ်လောက်မြန်လဲနှေးလဲဆိုတော့သိချင်အောက်က link ကမှာချပေးထားပါတယ် speed test ဆိုတဲ့ဥစ္စာပါဒီ encoder ကတော့ကိုယ့်ရဲ့ဒီပေါ့ software နဲ့ကုန်မလား graphic နဲ့ကုန်မလားပေါ့နော်ဒီကိုယ့်ရဲ့ CPU က graphic ထက်မြန်တယ်လို့ခံစားရရင် graphic နဲ့ကုန်ပါအဲ CPU နဲ့ကုန်ပါ graphic ကမြန်တယ်လို့ခံစားရင် graphic နဲ့ကုန်ပါကျွန်တော်ကတော့ကျွန်တော်ရဲ့ graphic card က 12GB ရှိရတဲ့ကျွန်တော် graphic card နဲ့ကုန်ပါတယ်တကယ်လို့ bro ရဲ့ game အတွက် graphic card ကအတိတုံးထားပြီဆိုရင် graphic card နဲ့မကုတ်ပါနဲ့ CPU နဲ့ CPU ပုံနဲ့ CPU နဲ့ကုတ်ပါ graphic ပုံနဲ့ graphic နဲ့ကုတ်ပါဟုတ်ကဲ့ပါ audio ဟုတ်ကဲ့ audio မှာတော့အဲဒီ audio device ဝါမှာကျွန်တော်နှစ်ချက်ရွေးပေးရပါတယ် headphone မှာလောဆယ်ကျွန်တော်ဒီမှာရှိတာတော့ half ဒီ handset earphone razer man ဟောကျွန်တော်ရွေးထည့်ပါတယ်တပတ်နှစ်နေရာမှာဘာမှမလိုပါဘူး disable ထားပါတယ်အဲ့ဒီအတွက်ဒီဘက် mic နေရာမှာကျတော့အကိုတို့စီမှာကျွန်တော်စီမှာ mic ရှိကျွန်တော်စီမှာ mic တည်တန့်ရှိရတဲ့အတွက်ไมโครโฟน blue snowball ကိုရွေးထားပါတယ်တကယ်လို့အခုလိုစီမှာ mic တည်တတ်မရှိဘဲနဲ့ handset က mic သုံးမယ်ဆိုရင်ဒီအပေါ်ကနံပါတ်ဒီအပေါ်ဆုံးကထားခဲ့တဲ့ handset ဥစ္စာကိုပဲရွေးပေးမှာဖြစ်ပါတယ်ဒါဆိုရင် handset ကဒီ handset မှာပဲအတန်ကြားမယ်ဒီ handset က mic နဲ့ပဲပြောမယ်ဗျဟုတ်နောက်ဆက်ကျွန်တော်ကဒီ microphone blue snowball ကိုရွေးပေးရပါမယ်ကျွန်တော်အတွက်ဆိုရင်တော့ဟုတ် video နဲ့လဲဆိုရင်တော့ဒီမှာတော့ဒါကိုယ့်ရဲ့ screen resolution ကိုရွေးရပါမယ်ကိုယ့်ရဲ့ screen resolution က1080လား720လားဒါကိုယ့်ရဲ့ဒီကိုယ့်ရဲ့လက်ရှိ monitor ရဲ့ resolution ပါလက်ရှိ monitor resolution ပါကျွန်တော်ရဲ့ဥစ္စာအတွက်ကတော့1080ပါတကယ်လို့အကိုတို့ရဲ့ resolution ပမာရှိလဲသိချင်ရင် desktop မှာ right click display setting မှာကြည့်လို့ရပါတယ်အခုဒါကတော့ scale output ပါဒါကတော့ကိုယ့်ရဲ့ live ကိုဘယ်လောက် scale နဲ့ resolution နဲ့ပြမလဲဖြစ်ပါတယ်အခု Facebook မှာကတော့အမြင့်ဆုံး720ပဲရပါသေးတယ်အဲ့အတွက်ကျွန်တော်တို့720ကိုရွေးပေးပါတယ်ဒီ downscale filter မှာကျွန်တော်တို့ကတော့ဒီ sharp bandscaling 32 symbol ရွေးပေးပါတယ်ဘာလို့ sharp ဖြစ်ဖို့ပို့ပြီး sharp ဖြစ်ဖို့အတွက်ပါဟုတ်ကဲ့ဒါပြီးတော့ဒီ fps type မှာတော့ဒီမှာ common fps ရွေးပါတယ်ဒီအောက်က common value မှာတော့30 common fps value မှာ30ရွေးပေးပါတယ်လောဆယ် facebook ကဒီ stream မှာကိုယ်သာ stream မှာ program မရထားဘူးဆိုရင် 720p ရဲ့ဒီ frame rate ကို30 ठी ပဲပေးထားပါတယ်တကယ်လို့ဒါကိုက stream program ရသွားပြီးတော့ဆိုရင် 1080 60 frame per second နဲ့လွှင့်ခွင့်ပေးပါတယ် hockey မလိုပါဘူး advance မလိုပါဘူး sound collection မလိုပါဘူး notification မလိုပါဘူး appearance မလိုပါဘူး remote control မလိုပါဘူးဟုတ်အခုဒီ stream မှာကျွန်တော်တို့ဒီ stream မှာကျွန်တော်တို့ပြောပြပါမယ်ဒီ stream မှာကကျွန်တော်တို့ဒီ stream type မှာ streaming service ကိုရွေးမယ် service မှာကျတော့ facebook live ကိုရွေးပါမယ် server default ပါပဲstream key ဒီ stream key ကျွန်တော်ဘာမှသွားယူရမှာပြောပါမယ် stream key ကကြောင့်ကျွန်တော်တို့ဒီကိုယ့်ရဲ့ facebook ကိုတော့ဖွင့်လိုက်ပါကိုယ့်ရဲ့ facebook ကိုဖွင့်လိုက်ပါ facebook ကိုဖွင့်ပြီးတော့ဒီ address ပေါ်မှာ fb.gg ကိုရိုက်လိုက်ပါဒါဆိုကျွန်တော် live ဖွင့်တဲ့နေရာကိုရောက်သွားပါမယ်ပြီးရင်ကျွန်တော်တို့ go live ကိုနှိပ်လိုက်ပါဒီဘက်အောက်တောက်မှာပါ go live ကိုနှိပ်ပြီးသွားပြီဆိုရင်
အခုကျွန်တော်ဒီ live လွှင့်မဲ့နေရာကြီးကြာလာပါပြီအခုကျွန်တော်ဗမာလွှင့်မှာလဲတိုင်းလိုက်မှာလား page မှာလားကျွန်တော် page မှာလွှင့်မှာဖြစ်တဲ့အတွက် page ကိုရွေးပါတယ် page ကဘယ် page မှာလဲ page မှာပြန်ရွေးလို့ရပါတယ်ကိုပိုင်နဲ့ကိုထောင်တိုင်း page ရှိပါမယ်ဟုတ်တိုင်းလိုက်ဆိုရင်လည်းတိုင်းလိုက်ပေါ့ဒါပြီးတော့ဒီမှာကျွန်တော်တို့စာရိုက်ဒီဘာညာကွေးဝါရိုက်ပါမယ်ဒါတော့ parking စာနေလဲပေါ့ PUBG ဆို PUBG ပေါ့ something like this ပေါ့ PUBG ရိုက်လိုက်မယ်ပြီးတော့အဲဒါအရင်မကြည့်ရကျွန်တော်ရေးကြည့်တာဒီ swimming key ပါ swimming key ကိုရိုက်ပါ swimming key ကဒီဘာမှာအခုဒီမှာ persistent swimming key အခုတကယ်လို့အခု live လွှင့်အမြဲတမ်းလွှင့်မယ်ဆိုရင်ဒီနေရာလေးကို check ကို on ပေးရပါမယ်ဒီနေရာလေး on ပေးမယ် on ပေးပြီးရင်ဒီမှာကုတ်ကြလာမယ်ဗျဒီကုတ်ကို copy ကူးလိုက်ပါမယ်ဒီဒုတိယနေရာလေးကို on ပေးရပါမယ် on ပေးပြီးရင်ကျွန်တော်ဒါ copy ကူးလိုက်ပါမယ် copy ကူးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီခုနစတင်လက်နေရာမှာကျွန်တော်ပြန်သွားထည့်ပါမယ်ဟုတ် copy မှာ paste okay ဒါပြီး done ဒါဆိုရင်ကျွန်တော် live စလွှင့်လို့ရတဲ့အနေထားကိုတဝက်ရှိသွားပါပြီ။ဒါပြင်အခုဒါကျွန်တော်တို့ sense မှာပါ။ sense မှာကျွန်တော်ရေးမယ်ဆိုရင်ကျွန်တော်တို့ OBS မှာ free ပသုံးဝင်ပေးထားတဲ့ theme ဖြစ်ရှိပါတယ်။အဲကျွန်တော်ဒီ theme ဆိုတော့ပါမယ်ဟုတ်။ theme မှာဆိုရင်ဒီမှာဆိုရင်အခုလိုကြိုက်တဲ့ theme ဆိုတော့ရွေးလို့ရပါတယ်။အခုကျွန်တော်ကတော့အစမ်းအနေနဲ့ကျွန်တော်တို့ဒီတွေ့တဲ့ theme ဆိုရင်ကျွန်တော်အရင်တွင်းလိုက်ပါမယ်။အခုဒီပါပြီဒီမှာဒါပြင်ဒီညာဘက်အပေါ်မှာ install overlay ဆိုရှိပါတယ်။ install overlay ကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ overlay ကိုတွင်းပြီးသွားတဲ့အနေအထားတစ်ခုပါဒါဆိုရင်ခုနကျွန်တော်တွင်းလိုက်တဲ့ overlay မှာဆိုရင် setting ဆုံးပါတယ် live sound ဆိုတာပါတယ် be right back ending ဆုံး offline အကုန်ပါပါတယ်ဒါအခုကျွန်တော်တို့ကတော့အဓိက live sound မှာပြောမှာပါ live sound မှာတော့ကျွန်တော်တို့ဒီပါတဲ့ဟာချင်းတော့မတူပါဘူးဒီပဲဒီနားမှာကျွန်တော်တို့ LAN box ဆိုတာလည်းကျွန်တော်တို့အမှန်တကယ်ပြောရမယ်ဆိုရင်မလို့ဘူးဘာလို့လဲဆိုတော့ဒါက LAN box က Twitch တို့ Mixer တို့ YouTube မှာ live လွှင့်တဲ့လူတွေအတွက်ပဲအသုံးပြုရဆိုတော့ကျွန်တော်ပိတ်ထားပါမယ်header ဆိုတာကဒီနားတစ်ခုပါဒါကတော့ login ဖွင့်မလို့ခြင်းပိတ်ပေါ့ဟုတ်ငါကျွန်တော်လည်းပိတ်ထားပါမယ်ဒါကျွန်တော်လည်းအရင်မကြည့်ဘူးဒါပေမဲ့ new donation ဒီ label ဒါလည်းအရင်မကြည့်ပိတ်ထားပါမယ်အခုကျွန်တော်ပြောချင်တာကဒီ webcam ပါ webcam ကတော့အကိုတို့ဒီ webcam ဒါအကိုတို့စီမှာချိတ်ထားလဲဆိုရင်ပေါ်နေမှာပါတကယ်လို့ webcam မချိတ်ထားဘူးဆိုရင်တော့ဒီနားကြီးမှာဘာမှပုံမှာမဟုတ်ပါဘူးဟိုအမဲကွက်လက်ကြီးပဲဖြစ်နေမှာပါအဲ့တော့webcam ခြေတိုင်းပုံမဲ့ webcam ခြေတိုင်းမပေါ်ဘူးဒါတော့အနောက်မှာကက် okay game ဘယ်လိုလုပ်အောင်မလဲ game ဘယ်လိုလုပ်အောင်မလဲဆိုရင်ကျွန်တော်တို့ဒီမှာပါအပေါင်းဒီ source အပေါင်းအပေါင်းလေးရှိပါတယ်ဒီအပေါင်းနှိပ်လိုက်ပါပြီးလဲပြီးတော့ကျွန်တော်တို့ကအခု PUBG emulator ကို live လွှင့်မဲ့နီးကိုပြမှာဖြစ်တဲ့အတွက်ကျွန်တော် PUBG emulator အတွက်ကျွန်တော်တင်ပေးပါမယ်ကျွန်တော်နောက်ပိုင်း game တွေအတွက်ကျွန်တော်နောက်ပိုင်း advanced feature တွေ widget တွေကျွန်တော်နောက်ပိုင်းမှာဆက်တင်သွားပေးပါဖြစ်ပါတယ်အခုကတော့ display capture နှိပ်လိုက်ပါ display capture မှာပါ display capture ဒါဆိုရင် add new source ဒါပြီးတော့ကိုက monitor as new source ဆိုရင်ဒီ display ကြာလာမယ်ပြီးရင်ကိုယ့်စီမှာ monitor တစ်လုံးရှိရင်တော့တစ်ခုပဲပြမယ်နှလုံးရှိရင်ဒီမှာကျွန်တော်နှစ်ခုပြပါတယ်ကျွန်တော် monitor နှလုံးဖြစ်နေတော့ကျွန်တော်ဒီမှာ monitor နှလုံးလာပြပါတယ်ကျွန်တော်တို့အခုတစ်လုံးသမားဆိုရင်တော့ရေးစာမလိုပါဘူးနှလုံးတစ်လုံးသမားဆိုရင်တော့စိတ်ပူစရာမလိုပါဘူးတွေ့တဲ့ဥစ္စာနှိပ်လိုက်ရောပါပဲနှလုံးသမားဆိုရင်တော့ကိုက best screen ရဲ့ game ကိုပြမှာလဲကျွန်တော်ကဗျာကျွန်တော်ကဒီဘက် monitor မှာ command ဖတ်မယ်ဒီဘက် monitor မှာ game ဆော့မယ်ဆိုရင်ကျွန်တော်ကဒီ game ဆော့တဲ့ monitor ကိုပြရမှာပါအဲ့တော့ game ဆော့တဲ့ monitor ကိုရွေးပါတယ်ဟုတ်ကဲ့အဲ့ဒီတန်းနှိပ်လိုက်ပါပြီ။ဒါဆိုရင်ပြောချင်းဆိုရင်ဒါအကိုတို့ဒါပြင်ဒီ display capture ကိုဒါဆိုရင် display capture ပေါ်လာပါပြီ။ဒါဆို display capture ဟိုအောက်ကိုဆွဲလိုက်ပါမယ်။ဒါဆိုရင်ပေါ်လာပါပြီ။ Okay ။ဒါဆိုရင်ဒီကောင်ကိုအောက်မှာ minimize လုပ်မယ်။ပြီးတော့ game ဖွင့်ဆော့ရင်အာ game ဖွင့်ဆော့လို့ရပါပြီ။ဒါပေမဲ့ live လုပ်လို့မရ live လုပ်လို့မလဲဆိုရင်ကျွန်တော်ဒီမှာ go live နှိပ်လိုက်ပါမယ်။ go live နှိပ်လိုက်ပြီးဆိုရင် Okay ။ဒါကျွန်တော် live ဖွင့်တဲ့နေရာကိုချက်သွားပါပြီ။ go live နှိပ်လိုက်မယ်။ဒါကျွန်တော်တို့အောက်ကိုခဏချထားလိုက်မယ်။ဒါပြင်ခုနကျွန်တော်တို့ Facebook live လွှင့်တဲ့နေရာလေးကျွန်တော်ပြန်ခေါ်လိုက်မယ်။အခုအဆိုရင်ကျွန်တော်ခဏနေကျွန်တော် Go live လင်းလာပါလိမ့်မယ်။ Go live လင်းလာတဲ့အခါကျရင်အကိုတို့ဒီ Go live ကိုနှိပ်ပြီးတော့ကျွန်တော်အကိုတို့ဒီ Go live ကိုနှိပ်လိုက်ပြီးဆိုရင် live တက်သွားပါပြီ။အဲ့တော့အကိုတို့အဆင်ပြေမယ်လို့ထင်ပါတယ်ကျွန်တော်ယူဆပါတယ်။ဒီ Go live ကိုနှိပ်လိုက်ပြီးဆိုရင် page မှာ live ဖြစ်သွားမှာပါဟုတ်။အဲ့တော့ကျွန်တော်တို့နောက်ဖြစ်တစ်ခုမှတွေ့တာပေါ့။အဲဒါဆိုရင်အကိုတို့တည်ကျင်တဲ့မေးခွန်းတွေမရှင်းတာရှိရင်လည်းမေးသွားလို့ရပါတယ်။comment မှာမေးသွားလို့ရပါတယ်နောက်ထပ်ဘာ tutorial တွေပေးစီခြင်းလဲဆိုတဲ့ဟာကိုကအောက်က comment မှာ request လုပ်ပေးသွားလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်ထပ် video တစ်ခုမှတွေ့ပါမယ်